Amish Audio Bookstore 1956 မေလ15ရက်ပွန်ဒီချယ်ရီမြို့အိန္ဒိယပြင်သစ်ကိုလိုနီအိန္ဒိယပြင်သစ်ကိုလိုနီဘယင်ကန်ချားလ်ဂိုတီဟူ၏အိမ်တော်တည်ထောင်အစည်းအဝေးခန်းမတွင်ပြင်သစ်အရှိအိန္ဒိယကုမ္ပဏီ၏အကြီးအကဲများစစ်ပတ်ဆိုင်ရာအရာရှိများစုံညီစွာရှိနေကြ၏ပဲခူးမှရောက်လာသောစားတဆောင်အတွက်ထိုသို့စီးဝင်းနေကြခြင်းဖြစ်သည်ထိုစားတွင်ပဲခူးဘယင်မြမိုင်းတီရာဇာပညာဒလနှင့်အိမ်ရှိဥပယာစာ၏ချိတ်တစိမ်များခန့်နှိပ်ထား၏ပွန်ဒီချယ်ရီရှိအရှိအိန္ဒိယကုမ္ပဏီအနေဖြင့်ယခင်မူဝါဒများအရဆိုလျင်ပဲခူးနိုင်ငံမှစစ်ကူတောင်းသည့်တဝင်လွာကိစ္စကိုအလင်းစလိုဆုံးဖြတ်လိမ့်မည်ရှိပဲပါရီရှိအရှိအိန္ဒိယကုမ္ပဏီရုံးချုပ်နှင့်ပါရီနိုင်ငံသားရေးဝန်ကြီးဌာနထံသို့တင်ပြပြီးပါရီ၏ဆုံးဖြတ်ချက်အတိုင်းလှုပ်ဆောင်လေးရှိသည်သို့သောယခုကထိုအခြေအနေနှင့်မတူ1954မြောက်အမေရိကတိုက်ရှိကိုလိုနီနယ်မြေများပေါ်တွင်ပြင်သစ်နှင့်အင်္ဂလိပ်တို့စစ်ပွဲများဆက်တင်ဖြစ်ပွားခဲ့သည်ထိုပဋိပက္ခများမှတဆင့်ဥရောပသို့ကူးဆက်လာပြီးဗြိတိန်နှင့်ပေါ်တူဂီမဟာမိတ်များကတစ်ဖက်ပြင်သစ်စပိန်ပရုရှားကတစ်ဖက်ခုနှစ်နှစ်စစ်ပွဲကြီးဆက်တင်ဖြစ်ပွားနေပြီဖြစ်သည်အိန္ဒိယတောင်ပိုင်းတွင်လည်းရောဘတ်ကလိုက်၏အင်္ဂလိပ်စစ်တပ်များမှအင်အားကောင်းလာပြီးပြင်သစ်ကိုလိုနီနယ်များကိုဆက်တင်တိုက်ခတ်လျက်ရှိသည်ပွန်ဒီချယ်ရီရှိပြင်သစ်အရှိအိန္ဒိယကုမ္ပဏီအနေဖြင့်ဥရောပရှိစစ်ပွဲများအတွက်စစ်စရေးငွေထောက်ပံ့ပေးရန်နှင့်အိန္ဒိယမြေတွင်အင်္ဂလိပ်တို့အားရင်ဆိုင်ရန်ငွေကြေးအရေးပေါ်လိုလျက်ရှိသည်ချမ်းသာကြွယ်ဝသောပဲခူးဘယင်ကစစ်ကူတောင်းတစားတွင်ရွှေပိတ်တစ်ကြိမ်နှင့်ဆင်ဆွေများအပြင်သင်္ဘောကြီးများစိတ်ကန်းဆောက်လုပ်ခွင့်များပါပါရှိလာသည်အခြားအခွင့်အရေးများထက်ပဲခူးအားစစ်ကူပေးလျင်ချက်ချင်းရလာမည့်ရွှေပိတ်သားများသည်လက်ဇလောဘန္နာ၏အခက်ခဲရင်ဆိုင်နေရသည့်ကုမ္ပဏီအတွက်မတ်လောက်စရာဖြစ်ခဲ့သည်ထို့ကြောင့်ပဲခူးအားစစ်ကူများဆေလွတ်ပေးရေးကိုအလင်းအမြန်အစည်းအဝေးထိုင်ကဆုံးဖြတ်နေကြခြင်းလည်းဖြစ်သည်စာရဲတွင်ပဲခူးဘယင်နှင့်အိမ်ရှိဥပယာသာတို့၏စည်ရဲအကူအညီတောင်းခံမှုအဘေးအယူကတိကိုပဲခူးမှကိုယ်စားလှယ်ဘရူနိုအပြင်တန်လျင်ဘာနာဘိုက်အသင်းတော်မှဖုံးတော်ကြီးဖာသာနာရီနီလည်းအာမခံပေးထားသည်နန္နာဤကျော်ခန့်အစည်းအဝေးတိုင်ပင်ပြီးသည့်နောက်ပဲခူးတို့လက်နက်အပြည့်အစုံနှင့်ပြင်သစ်အရှိအိန္ဒိယကုမ္ပဏီစစ်သား600ပါသောရေတပ်သင်္ဘောအုပ်စုကိုဆေးလွတ်ရန်ဆုံးဖြတ်လိုက်သည်ထိုသင်္ဘောအုပ်စုတွင်လာဖရူရီလာဂလာတီလာဒီလီဂျင့်တိုက်သင်္ဘော3စီးပါဝင်၏ပဲခူးတို့ဥဆောင်လမ်းပြမိရှေးပြေးသင်္ဘောဖြစ်သောလာဖရူရီသင်္ဘောရှိတပ်စုကိုဥဆောင်သူမှာပဲခူးတို့ရောက်ရှိပူးခဲ့သောပီရာရီဒီမီလက်ဖြစ်သည်ပွန်ဒီချယ်ရီစိတ်ကန်းတွင်စိုက်ကပ်ထားသောလာဖရူရီသင်္ဘောပေါ်မှခရာမုတ်တန်၏အတူပြင်သစ်အရှိအိန္ဒိယကုမ္ပဏီအလံကအလံနိုင်ပေါ်သို့တဖြည်းဖြည်းမြင့်တက်လာ၏မီလက်သည်သင်္ဘောကုန်းဘက်ပေါ်တွင်ရပ်နေရာမှပင်လယ်ပြင်ကိုငေးကြည့်နေသည်သူ၏ဘဲဘက်ယင်ဘက်အိတ်ကပ်ထဲတွင်ထည့်ထားသောစားတဆောင်ကိုလက်ဖြင့်ဆန်လိုက်၏ထိုစားလွား၏အောက်ဖက်မှတရိတ်တိတ်ခုံနေသောယင်ခုံတန်တို့ကသူ့လက်ဖွားကိုပင်လာထိတယောင်ဟန်တာဝရီခေါ်ပဲခူးမှဘွန်ဒီချယ်ရီတို့ရောက်လာသည့်စားလွားသည်ဘယင်ခံချားလ်ဂိုတီဟူထံတို့သာမဟုတ်ရေတပ်ပိုလီမီလက်ထံတို့လည်းနောက်ထပ်တစ်ဆောင်ပါလာခဲ့သည်ထိုစားကတခြားမဟုတ်တစ်ချိန်ကချေရပါသောအမျိုးသမီးလူစားထံမှမီလက်ကပင်လယ်လေကိုတဝါကြီးရှူရှိုက်လိုက်၏ထို့နောက်ခါးကြားတွင်ထိုးထားသောပစ္စတိုတနက်ကိုတေချာစစ်ဆေးလိုက်ပြီးနောက်သင်္ဘောကုတ်ဘက်ပေါ်တွင်တန်းစီနေသောသင်္ဘောသားများစစ်တီများရှိရာသို့လှမ်းကြည့်လိုက်၏ရွက်လွင့်မှုအသင့်ဖြစ်ပြီလားဟိ1956မေလ19တွင်အလောင်းဖရာဦးအောင်ဇေယျ၏ရွှေဘိုတံများကဟန်တာဝတီတို့၏ဒေါ်ပုံခံတပ်ကိုသိမ်းယူနိုင်ခဲ့သည်အစောပိုင်းတွင်ဝိုင်းရံပိတ်ဆို့ထားသည့်ရွှေဘိုတံများကဒေါ်ပုံခံတပ်မှတမူးဈေးငယ်မှုကိုအသာတကြီးထွက်ခွာခဲ့ပေးခဲ့သည်သို့သောဈေးငယ်မှုကပြည့်ရဖြစ်မည်ဟုယူဆကမထွက်သေးဘဲအခြေအနေကိုစောင့်ကြည့်နေ၏နောက်ဆုံးတွင်မင်းလာမင်းကောင်ငတုံဤအစီမံဖြင့်ဒေါ်ပုံတက်အတွင်းသို့ဥမင်တူးကဝင်ရောက်ပြီးတဲကနာအဆောက်အဦများကိုမိရှို့ဖျက်ဆီးကြသည်ခန္တက်အတွင်းမှဟန်တာဝတီတပ်သားများကိုလည်းလိုက်လံထုတ်ခုတ်ကြပြီးခန္တက်တကားကိုဖွင့်ပေးလိုက်ကြ၏ဒေါ်ပုံတက်ပြက်ပြီးနောက်ဈေးငယ်ပေါ်လည်းမြင်းဖြင့်ကိုလူယုံဆုတ်ခွာသွားတော့သည်ဟန်တာဝတီဘုံမှုအဲကန်ကောင်းနှင့်တိတ်တိတူရင်တို့ကိုစီးသည့်မြင်းနှင့်တကွာအရှင်ဖမ်းမိ၏အမြောက်တနတ်များနှင့်၃မန်း900ကျော်ကိုတင်စီရမိလိုက်သည်တလပန်းသည်သူ၏စီရေးအစီအမံရတန်လျမမြေမူမင်းသားပညာဒလအောင်စတံများကိုစစ်ကူပေးရန်စာဖြင့်ခေါ်ယူခဲ့တော်လဲပညာဒလအောင်စကငင်းပယ်ခဲ့၏အကိုဖြစ်သူဥပယာသာကအင်္ဂလိပ်စင်မောများကိုထွက်ခွာခင်ပြုခဲ့သည့်အပေါ်စိတ်ခုနေသည့်ပညာဒလကတန်လျင်တွင်ရှိနေသောသင်္ဘော80နှင့်ပင်လယ်ဝါသို့ရှောင်တိတ်နေရန်ရိတ်ခါများကိုအသေးအတန်စုဆောင်း၍သာနေခဲ့သည်အလောင်းဖျားတံများသည်ဒေါ်ပုံကိုရလိုက်ပြီးဖြစ်သည်ဖြင့်တန်လျင်ကိုပင်လယ်ထွက်ပေါက်မှလွဲပြီးကြံသည့်အရက်မျက်နှာများကိုပိတ်ဆို့ထားနိုင်ပြီဖြစ်သည်အလောင်းခရကတနတ်ဝင်မင်းကျော်ပြန့်ချီငကောင်းကိုတနတ်ကိုင်း3000ဖြင့်
တန်လျင်ဝတ်သားတကားမှမြို့တော်မျက်နှာအထိဝန်းရံစေသည်။ဟန်သာဝတီမှတန်လျင်တို့ရေချောင်းအတိုင်းရိတ်ခါများမပို့နိုင်စေရန်လက်ရဘလူးငညိုသူကိုတနက်ကင်ပေါ်တူဂီစစ်သည်900ရဲမှတ်2000မင်းလာမင်းကောင်ငတုံကိုတနက်ကင်ဗမာစစ်သည်900ရဲမှတ်2000ဖြင့်ဘော်ချောင်းဝမှတန်လျင်မြို့အရှိမြစ်လက်တက်ချောင်းလက်တက်များအထိပိတ်ဆို့စေခဲ့သည်။တန်လျင်မြို့၏အနောက်မျက်နှာနှင့်မြောက်ဘက်မျက်နှာသည်ပင်လယ်ပြင်စီမျက်နှာမူလျက်တန်လျင်စိတ်ကန်းတစ်လျှောက်တိုက်သိမ်းမောကြီး9ဆင်းကတစည်းနှင့်တစည်းကြားချလျက်အသိဉာဏ်ထားသည်။တင်မောပေါ်တွင်ပြင်သစ်တို့ထံမှရရှိသည့်30ခွဲအမြောက်ကြီး3လက်စီအသိဉာဏ်ထား၏။တိုက်သိမ်းမောကြီးများကြားတွင်တမန်များတိုက်လေများကိုအမြောက်ငယ်များတန်တန်များတင်ကာကာကွယ်ထားသည်။1956ဂျွန်လမြည်ရီတက်ချိန်တွင်တန်လျင်စိတ်ကန်း၏မြောက်ဖက်အဆုံဆုံးတွင်ရထားသောတင်မောကြီး3ဆင်းမှရုတ်တရက်ရေနှင့်မြောပါသွား၏။ကြောက်စူးချိုးဖြုတ်ခံရခြင်းဖြစ်သဖြင့်ကြံသည့်တင်မောများကအလံတကြားဖြစ်ကုန်ကြသည်။ထိုအချိန်တွင်အနောက်ဖက်နှင့်မြောက်ဖက်စီမှရွှေဘူရေတံမှုရဲဆက်ကြောကောင်ဘွက်ခံခင်ပါဥဆောင်သည့်တိုက်လေတရားကညာတံပေးလျက်တင်းမောများကိုဝင်ရောက်တိုက်ခဲတော်သည်။သို့သောအားကောင်းလာသောအမြောက်ကြီးများကိုဘရူနိုနှင့်လက်ရဘိုတို့ဦးစီးကပစ်ခတ်သည့်ဖြင့်ရွှေဘူလေများမှတဝက်ခတ်နှိမ့်ကုန်ကြ၏။အရှိတ်နှင့်တောင်ဘက်တွင်ရှိနေသောရွှေဘူကြီးတံများကလည်းတန်လျင်မြို့ရိုးကိုတပြိုင်နက်တိုက်ခိုက်ကြသည်။ဗညာဒလအောင်စားကမြို့တကားထိန်များတွင်တန်းစီထားသည့်အိုးကြီးများကိုလိုက်လံစစ်ဆေးစေ၏။ထိုအိုးကြီးများတွင်ပွဲလျက်ရေပူများကိုထည့်ထားခြင်းဖြစ်ပြီးအိုးငါးလုံးလျင်တဒန်းတန်းကတည်သားပြားတန်းတစ်ခုပေါ်တွင်အထင်အကွက်ဖြင့်ကပ်ထားသည်ထိုတည်သားတန်း၏ခွားတော်များဘိမ်းများစီမံထားပြီးတပြိုင်နက်အိုးငါးလုံးလုံးမြို့ရွအောက်သို့တုံချပြီးသည့်နှင့်နောက်ထပ်အိုးများကိုဘိမ်းဖြင့်တုံးကာရှစ်တင်နိုင်ရန်စီမံထား၏ယခင်ကပွဲညက်တအိုးလုံးလျင်လူ၂ယောက်နှုံ300တော်လဲယခုစနစ်မှာလူအင်အား2ဦးဖြင့်ပွဲညက်အိုး5ဦးကိုတပြိုင်နက်လောင်းချနိုင်သည့်နည်းပညာဖြစ်သည်တန်လျင်မြို့ရိုး၏အရှိတ်နှင့်တောင်ဘက်မှတနက်ဝင်တံများကပြည့်အားဖြင့်ဖိထားစဉ်ဝါသားတကားထိတ်တွင်ပိတ်ဆို့ထားသောမင်းရဲတင်ကရငဆွေနေ၏တံများကလှေကားများထောင်ကမြို့ရိုးပေါ်သို့တက်ရန်ပြင်ဆင်ကြသည်။သို့သောပွဲညက်ရေများမှယခင်ကနှင့်မတူဘဲတပြိုင်နက်ထက်အဆက်မပြတ်လောင်းချခံရသဖြင့်မြို့ရိုးသို့မတက်နိုင်ဘဲအားလုံးပြန်လည်ဆုတ်ခွာလာရသည်။ပြန်လွင့်ပြန်လွှားလှေကြီးလှေဦးထိတ်တွင်ရှိနေသောတလဘန်းကအဝေးတန်လျင်မြို့စီမှမိခိုးများအမြောက်တံများကြောင့်သူ၏တံများကိုအသင့်ဖြစ်စေရန်တက်လှမ်းလိုက်၏ထို့နောက်လှေကိုခိတရက်ရက်အချက်ပြလိုက်သည်ဈေးငယ်ဘိုးရဲ့တိုက်လေတက်ကအရင်ရှေ့ဆုံးကမြေချင်းထဲဝင်မှာငါတို့မလမကန်းကလိုက်ခဲ့မယ်တခခုတိုက်ခိုက်လာတာတွေ့ရင်ပြန်မတိုက်ဘဲလှေတွေကိုကန်းစီခွဲပြစ်ပြီးငါ့ကိုရမ်းမိကြည့်နဲ့အချက်ပြကြည့်ဒေါဘုံခန့်တက်ကြပြီးနောက်ဈေးငယ်ဘိုးမှာတံများကိုပင်မစူးစီးနိုင်ဘဲဟန်တာဝတီတို့ကိုလိုယုံပြေးလာခဲ့သည်တော်ပုံတိုက်ပွဲတွင်စစ်ကူပေးရန်ပြက်ကွက်ခဲ့သောတန်လျင်မှဗညာဒလအောင်စနှင့်လက်ရဘူကိုဟန်သာဝတီတို့ပြန်ခေါ်ပြီးတလဘန်းနှင့်ဈေးငယ်အားတန်လျင်တွင်အစားထိုးခန့်အပ်မည်အမိန့်ကိုဟန်သာဝတီဘရင်ဦးအောင်လှကိုယ်တိုင်ထုတ်ပြန်ခဲ့သည်။ထို့ကြောင့်တလဘန်းနှင့်ဈေးငယ်ဘိုးတို့သည်တိုက်လေကြီး300ကျော်တွင်ဆန်ရိတ်ခါအပြစ်၅ဘိတ်သားဝင်အမြောက်ကြီး၉လုံး၊ယူရီးယားကြံစစ်အမြောက်၃ဘိတ်သားဝင်၂လုံး၊စိန်ပြောင်း900၊တနက်1000ကျော်တို့နှင့်အတူတန်လျင်တို့ဆုံဆင်းလာခြင်းဖြစ်သည်။ဘော့ချောင်းကဒေးဆက်ကြီးရွာမြင်းချင်းတရာအရောက်တွင်တလဘန်းကဈေးငယ်ဘိုးကြီးလေးများကိုရှေ့မှဥစွာဆေလွတ်လိုက်သည်ဒေးဆက်ကြီးရွာအောက်ဖက်ရှိမြေကျောင်းမှာတိတ်ဆိတ်နေ၏မိုးသားများမှိုင်းမှိုင်းညို့လာသဖြင့်ပဝင်းကျင်သည်အုံအုံမဲမဲဖြင့်လွမ်းမောစရာဖြစ်နေသည်ဈေးငယ်ဘိုးကြီးလှေတော်သားများထံမှတချင်းဆိုတန်တဲ့တဲ့ပင်တစ်ချက်တစ်ချက်ထွက်ပေါ်နေသည်ထိုအချိန်တွင်ချောင်းခွေတနေရာမှာအမြောက်ငယ်တန်တစ်ချက်ထွက်ပေါ်လာပြီးနောက်ရှေ့ဆုံးမှလှေတစ်စင်းမှာတိတ်မောက်တော်တော်သည်ရှေ့ဆုံးမှအမြောက်ငယ်တင်ထားသောလေတွင်လက်ရဘလူးငညိုသူကတရှိကိုဝင့်လျက်မန်အပြည့်ဖြင့်អော်လိုက်သည်ဘော်ចောင်းတစ်လျှောက်စောင့်နေသောရွှေဘူကင်းတက်နှင့်ဈေးငယ်ဘူဤတံများတဲ့တဲ့တူပြီဖြစ်သည်ဈေးငယ်ဘူကခုခံခြင်းမပြုဘဲလှေများကိုကန်းနှစ်ဖက်သို့ခွဲကက်လျော်ရန်အမိန့်ပေးလိုက်၏ရှေ့တက်တက်မှငညိုသူဤတိုက်လေများမှအချိန်ဖြင့်လှော်ခတ်နေရမှတစ်ဖက်လေတက်ကဘေးသို့ခွဲပေးလိုက်သည်ဖြင့်မြေချင်းကွေတဲရောက်သွားသည်ဈေးငယ်ဘူထံမှရမ်းမိကြည်တထောင်ကောင်းငင်သို့ထိုးတက်သွား၏မြေချင်းတစ်ဖက်မှတလဘန်းဤပြန်လွင့်ပြန်လွှားလေကြီးကဘွားကနေပေါ်လာသည်ထို့နောက်ကိုဗိတ်တာဝင်အမြောက်တန်ကြီးကပဝင်းရင်တစ်ခုလုံးသို့ဟိမ့်ထွက်သွား၏ငညိုသူဤဘေးကက်ရက်မှလေမှာချက်ချင်းပင်နစ်မြုပ်သွားတော့သည်နီးတထက်နီးအောင်လောက်ဟိအနီးကပ်ပြီဆိုဒီအမြောက်တွေဘာတတ်နိုင်မှာလဲသို့သောတလဘန်းဤလေအစုမှာအမြောက်ကြီးအမြောက်ငယ်အပြည့်တင်ဆောင်လာသည့်လေတက်ဖြစ်သည်ဖြင့်အမြောက်များမရက်မနာဖြစ်ကြသည်အနောက်ဘက်တွင်ပါလာသောငတုံဤတံများကလမ်းဖွင့်ပြီးနောက်ပြန်လဲပိတ်ဆို့ကဝိုင်းပတ်တိုက်ခိုက်နေသည့်ဈေးငယ်ဘိုးဤလေတက်ကိုထိုးဖောက်ထွက်နေသည်ငညိုသူဤတံများကပြန်လွင့်ပြန်လွှားနာသို့အထီးခိုက်များစွာဖြင့်တိုးကပ်နေခြင်းတွင်ရုတ်တရက်မိုးကသဲထန်စွာရွာချလိုက်တော်သည်
မိုးသည်ထန်စွာရွာသွန်းမှုကြောင့်အမြောက်ရမ်းများမှာမိကူးရန်အခက်အခဲဖြစ်ကုန်ကြသည်ထိုအချိန်တွင်ငတုံးဤလေတက်နှင့်ငညိုသူဤလေတက်များပေါင်းစည်းမိသွားခဲ့ပြီဖြစ်၏အမြောက်များပြစ်ခတ်ရန်မဖြစ်နိုင်သောသည့်အပြင်တရှိန်တို့တိုက်ခိုက်လာသောရွှေဘူတံမှုနှစ်ဦးကြောင့်ဟန်သာဝရီလေတက်များမှာအင်အားချိန်ခွင်ရှာပြောင်းလဲခဲ့ပြီဖြစ်သည်ပြန်လွင့်ပြန်လွားဤထိပ်ဖက်အမြောက်နဘေးတွင်တလက်ဘန်းကအသာဝ
ကိုကိုင်ထားသည့်တမှုလက်ရပလူငညိုသူကိုတွေ့လိုက်ရ၏။ငညိုသူကပြန်လွင်ပြန်လွားအားချိတ်ဆွဲရန်တန်ကြိတ်ပါသောကျိုးကိုကိုင်ထားသည်ကျိုးကိုအားဖြင့်လွှဲနေစဉ်တလဘန်းကထလာပြီးငညိုသူရှိရာလှန်ဖြင့်ခုံကအာကုန်ထိုးဆိုင်ချလိုက်၏။ရုတ်တရက်အရေးတစ်ခုကိုမြင်လိုက်ရသောငညိုသူကခန္ဓာကိုယ်ကိုရင်းလိုက်ရာလမ်းရှိမှနေရာလွှဲသွားပြီးတလဘန်းနှင့်ငညိုသူ၏ခန္ဓာကိုနှစ်ခုမှလုံးထွေးလျက်
ထိုးချလိုက်၏။ဝန်ယိုသူကတလပန်း၏လက်မျိုးကိုညှစ်ကာခါးကိုခြေထောက်နှစ်ဖက်ဖြင့်အားကုန်လိမ့်ထားသည်။ထိုအချိန်တွင်ပြန်လွင်ပြန်လွားပေါ်သို့ငဒုံကသူ၏ကိုရန်တော်တပ်သားများနှင့်အတူတက်ရောက်နိုင်ခဲ့ပြီဖြစ်၏။ပြန်လွင်ပြန်လွားပေါ်သို့ရောက်ရှိနေသောပေါ်တူဂီလက်ဖြောင့်သမားများကအောက်ဖက်တွင်လုံထွေးတိုက်ခိုက်နေကြသောလေတပ်များထဲမှဟန်သာဝတီသားများကိုရွေးချယ်ကာပစ်ခတ်ပေးနေသည်။ဝန်ယိုသူနှင့်တပ်ပုတ်နေသောတလပန်းမှအတန်နှင့်အတူတွန့်တက်သွား၏။ဝန်ယိုသူကအောက်ဖက်မှနေပြီးတလပန်း၏လက်ဘင်းကိုအားကုန်ညှစ်နေရာမှလွတ်လိုက်သည်။တနတ်တီဝါလားဒီတနတ်လောက်ငါမမှုနင့်ကိုအခုအသေးသက်မယ်။သို့တော်ညာတလပန်း၏လက်မောင်းတစ်ဖက်မှတွဲလောင်းကျနေပြီဖြစ်သည်ကိုဝန်ယိုသူသတိထားမိလိုက်သည်။ပွဲကမများတော့ဘူးတလပန်းနင်သွားတော့နောက်မှငါနဲ့လာတတ်ချေ။ဝန်ယိုသူကတလပန်း၏လက်ဘင်းကိုလက်ဖြင့်သိမ်းငါထားလိုက်သည်။သူ့ကိုမပြစ်ချနဲ့သူသွားပါစေ။ထုံမြင့်ကွင်းကိုငတုံကပြန်လွင့်ပြန်လွားပေါ်မှကြည့်နေသည်။လွတ်နေသောလေတစင်းပေါ်သို့တလပန်းကုတ်ကတ်တက်သွားသည်တနတ်တသားများဝင်းရံထားသောဈေးငယ်ပေါ်ဤလေနှစည်းရောက်လာပြီးတလပန်း၏လေကိုကမ်းနားသို့ဆွဲယူသွားကြတော့၏ဟန်သာဝတီရေတပ်၏နမီကျော်ပြန်လွင့်ပြန်လွားလေကြီးပေါ်မှငတုံကငညူသူကိုလက်ကမ်းလိုက်သည်ငညူသူကငတုံ၏လက်ကိုဆွဲကာလေပေါ်သို့တက်လိုက်သည်တနတ်သမားရှုပ်လို့နို့မဟုတ်နင်တို့ပွဲကိုငါကြည်ကောင်းကောင်းနဲ့ကြည့်နေတာညူသူလက်မြကြတာပဲဟုတ်ပါဘူးတော်ဟန်သာဝတီစစ်သူရဲကောင်းအဘလောက်ကောင်းလေးတော်သေချာမဆန်းလိုက်ရဘူးတလပန်းဈေးငယ်ဘိုးတို့သည်ရာသီတက်များကိုစူးစီးကမိုးတဲတဲတဲ့ဟန်သာဝတီတို့မနာတန်းဆုတ်ခွာလာခဲ့သည်မိုးကတဲတဲမဲမဲလိုက်ရွာနေစေနေဝင်သွားသည်နှင့်ပတ်ဝန်းကျင်မှာပိမ့်ပိတ်အောင်မောင်းသွားသည်တလပန်း၏လက်မောင်းမှကြည်စံတရားမှလည်းအဝေများစီးထားသည့်ရာမှသွေးများဆင့်ယူကထွက်နေ၏ရှေ့မှာတဲပြက်တစ်ခုတွေ့တယ်အဲ့မှာဒီတညနာပြီးမိုးလင်းမှဟန်သာဝတီကိုဝင်ကြမလားဘုံမင်းဈေးငယ်ဘိုးကတလပန်းအားမိလိုက်သည်ကောင်းတယ်ငါတန်ရာကလည်းသွေးမတည်ဘူးဖြစ်နေတယ်အနားယူပြီးဆနွင်းနဲ့ဆေးသိပ်ပြီးတေချာကြက်စီးမှဖြစ်မယ်နားကြတာပေါ့ပကုံးမြကန်းကိုလှမ်းမြင်နေရသည့်ကွင်းမြီအဆုံးတွင်တဲကနာပြက်လေးတစ်ခုဟန်သာဝတီတံများကမီးရအောင်ဖိုလိုက်ကြ၏ခန္ဓာကိုယ်တွင်ဆလွယ်တန်းလျက်ပါလာသောထမင်းကြောင်းနှင့်အမဲကြောင်းများကိုထုတ်ကာမီးဖုတ်စားကြသည်တလပန်း၏တန်ရာကိုရမ်းစာများခွဲထုတ်ကာပါလာသည့်ဆနွင်းအချိုးနှင့်တိတ်ခါတေချာကြက်စီးလိုက်၏ထမင်းကြောင်များစားပြီးချိန်တွင်တလပန်းမှဒဏ်ရအရှိန်မုံမိထားသည့်ဒဏ်တို့ဖြင့်အဖျားတစ်ဖြည်းဖြည်းတက်လာတော့သည်မိုးကပူပူ၍သာသေးလာ၏ငင်းကပူနှက်လာသည်မိဖို့မှလည်းငိမ့်ပြီဖြစ်သည်ဘေးတစောင်းလဲလျောင်းနေသောတလပန်း၏မျက်လုံးတို့ရုတ်တရက်ပွင့်လာသည်သူ့ရှိတက်တဲ့ကွင်းမြင်တွင်တလန်းချင်းလျှောက်လာနေသောဂမုံဂမုံကတလပန်းရှိတက်တဲ့တွင်ရက်လိုက်၏ဂမုံတလပန်းကအတန်ထွက်ကော်ရန်ကြိုးစားသည်သို့တော့အတန်ငှထွက်မလားကမောင်းကတလပန်းကိုနာနာကြီးကြီးကြည့်နေသည်နင်တို့ဟန်တာဝတီသားတွေငါတို့တေးသလိုတေးရမယ်ငါတို့ပျက်စီးသလိုပျက်စီးရမယ်ဟဲ့ကမောင်းကအတန်နဲ့ကြီးဖြင့်អော်လိုက်၏တဖြည်းဖြည်းကမောင်း၏ရုပ်မှပြောင်းလဲသွားပြီးမျိုးကြီးမင်းသမီးနန်းသွယ်ဖြစ်သွားသည်နန်းသွယ်ကတလပန်း၏ရှေ့တွင်ရက်ကဟန်တာဝတီပြည်အားကျင်းစာမျိုးစုံယူဆနေသည်ဘုံမင်းဘုံမင်းထိုအတန်ကြောင့်နန်းသွယ်ပျောက်သွားပြီးအမောင်အတိပြန်ကြသွား၏ဘုံမင်းမိုးလိမိဖေဟာဟန်သာဝတီကိုအမိပြန်ဝင်ကြမှာဖြစ်ပါမယ်ဖေဟာတလပန်းကမျက်စိကိုဖွင့်လိုက်သည်ဈေးငယ်ဘိုးကသူ့နှပေးတွင်ထိုင်လျက်တလပန်းအာယူပြီးထားလိုက်သည်ဘုံမင်းညကလည်းတညာလုံးဖျားနေတာအခုတော့နည်းနည်းတက်တာသွားပါပြီဒါပေမဲ့အားနေနေမှာမို့လို့ဟန်သာဝတီအထိထန်းစင်နဲ့လိုက်ခဲ့ပါထန်းစင်ထမ်းဖို့အတွက်စစ်တီတွေကိုလည်းကျွန်တော်အားလုံးစီစဉ်ထားပါတယ်ထန်းစင်ဟုတ်လားဟေးသူတို့ရောငါတို့ပါအသက်ဘေးကနေမနှဲလွတ်အောင်ပြေးလာကြတာပါအခုချိန်မှာသူတို့ရောငါတို့ပါဒုက္ခတဲ့ဘဝတူတွေပါဒီလိုဖြစ်ရတာလဲငါတို့တမှုတွေညံ့လို့ဖြစ်ရတာဆိုတော့
ထန်းညင်ထန်းငါတို့ကတော့သူတို့ကိုထမ်းရအောင်မယ်စိမ့်ရဘူးဆက်လက်ရှုံးလာသည်ထန်းစဉ်ကြီးနဲ့အခန်းသားမျိုးလေးဝင်သေးတော့ငါမလုံနိုင်ဘူးမှန်ပါဘုံမင်းတဘောပါအေးဒါဆိုလဲသွားကြမယ်ထိုအခါမှတလဘန်းကမတက်ရက်လိုက်ပြီးလင်းနေပြီဖြစ်တော့ပဝင်းညင်ကိုကြည့်လိုက်သည်ဒါဘယ်နေရာများလဲဒီနေရာကိုကျွန်တော်မျိုးလေးမိုးလင်းမှမှတ်မိတာပါဘုံမင်းဒါထဏောင်းမရက်ပဲရှေ့မှာစီတီးပါရှိတယ်ဟင်
Di dekana gale, ayi nonga mimu menda angsaru jenom miru yai tenen lukere debo. Ho siga kumi ma, bayi mida zugu yicha birena. Nyoji menmi nandoeru eno da zugu tansi tabi, kariba ite tuke jarabo. Singe boi zagajang telabama alandaja pietorodi. Tuna, aima tema nandoe jenza daidamiaga tu nare ruin katete. Menda mangyaga, tana jizan kedi miago tayi zapien tolia. အမြောက်ပုံစံခြင်နှောင်းလိုက်သည်ထို့နောက်အသိရှိနေသောအမြောက်ရဝသူထဲလိုက်၏ဂျိုးဇက်ဒီဆေဗာကအမြောက်ဆန်ထဲတကဲ့သို့ဒုတ်တံပြင်ထိုးထည့်သည်ထို့နောက်အနောက်ဘက်မှဘော်တူဂီအမြောက်စစ်တီတအူးကရမ်းသိကမင်းကြီးလိုက်တော်၏အမြောက်တန်တဲ့အတူလွန်းထွက်သွားသောတနတ်ကြီးစံစီများမှာဖွာခနဲထွက်သွားတော်သည်ထို့နောက်မောင်ရွာကသူ့ဖခင်ဖြစ်သူအောင်စီရဘတ်တို့ကြီးကပြုံးပြလိုက်သည်အောင်စီရကထလာသည်ထို့နောက်ကြီးကြ
jirigo su tobi, amyaute bitteramu, kamidora, guma domidore. Mama, amyau santa guga, daniago betibi, lulinga seyalada dinemare. Jiro do tebi deca, jizibang, doya loga, bian pato dobi, yendu lize lauti dinemare kamidopia. Dalian diwema, dilena adigo, doya lime moya. Dane, mena noji akazam winibala. Mama, shibuga matare kakamam yago. Kinwaga Mosojong Bodono Laya Busonirago Lakani Jama. Kakamau Sodima, Along Payane to Isi Echambimaga, Ewa Mudin Taiwedwa D Twin Panditadi Kamamya Pedi. Ludagoza Londi Kama Wanjimago, Tesemia Atata Dolinga, Buenya Da, Yenu Budamya Kanaya Pulotadi Kamamya Pedi. Eh Hobby Dinyanego Buenya Yiri Atemyatabu Majo Yigo Meme Dabyoji. Masu Nene Muda La Yuzin Apwega Kakamaudi Sambi. Buanya ye dan canai macanai legion yame. Mama, Mangua tadwa genue, Nabedu in shido, suju, anziaga chiladi. Suju, meta de gayo, ascendemela. Mama, a gubin dalingo, chili me yani babi pia. Amme, de letta juani bala. Handaudi it hit that thing in aba. Handaudi would think be yeno, garido a dine tizi bab here. Bagarido, ha. Kentomi garili. Suju. May Hali, Tanazine, sit down in the gome. Homa, Mima de Biza Bidarano, Dilok the Yanjinago. Handaudi, Wema, Puella Mayaluaro, Ming Ebago, take don't cut your mamma. On the Yaga, Tuni Pidu, Shuiju, Yanongo Suega, Joe are the Rampi, Tonghan Biabi, Pyongi Lady. Amyoda Mimia, Kalimia, the Jiwumia, Dali, Munongo Moshi, Banabai Gadale, Piajan Shima, Siu Damiago, Dohu in Jadi. Through Laterway, Omoqua, Dangua, Dayo Jubagamia, Musum, Kainhajai. Drudi, Dalian Mushi, Luranza, Musum, Pijadi. Sayed Amia, Demoji, and Lotamamia, Ale Ella, Sensi, Gonde Bueza, Lumusum, Badazo Noi, Senimia, Dadamimia, Pijadi. Tonkonea Nazi Chow, Shonama Sadimbi, Alampia, Damiaga, Daliango, Wango, Peso Tatima, Julai Labin, Dalagi Pidi. Dalian Vinchinido, Mimu Mina, Banyada Lama, Alampia, Damiago, Kukaya, Demo Conasinza, Yaka Miago, Susan Tashi Dole, Muni Luru Mamu, Yaka, Dua Kakedula Jadi. Banyada Laga, Dalin Murin Shijado, Tate de Jue, Lamu Adabinashin, Demo Damia Masa, Daman Sinya Damia Aso, Yajahu Damia, a Yibo Simu Takainadi. Yaka Miamale, Todu Mia Dada, Wimia Bijin Pitapi, Murima, Mudamimia, Kalimia, Tajiro, Miama, Namu Jayadi. Luizaro, Piajanumu, Longedi Lamiagrega. Two a chone, come on below the Lawi Yetanamiago, Yang Chaga, Susan Tadi, San Miapia Sinedi. To San Miapian, Samuel Yoga, Muni Bidu Miago, Danina Jane, Samuel Wingan, Jim Pidi. Dancy Java, they are chinzi Yuba, Luda Yedari, Piomea Radisu, Tita Naga, Mipun Domino. Chanzi Yu Shirin, Luizaga, Pistro the Nago, Ganya, Mata Yaga, Onedi. Father Narini, Brother Angelone, Armenia, Amyodamimia,
มองมีดมีมีก็สามีโอจีเลโอเบรุนยักษ์ที่ยาวเชิงเวงหาเป็นเลยใจเข้าพยาเชียงชีพงศ์จีจอมยาดุนเลยทำไมมีสามีเวงหาเป็นเลยตัวเลยมีกันลุยอันเนี่ยยิ่งขามามาเล่าหลาดเพียงในยาได้หนุนลุยมีตัวเวนยาจินพี่ดีเสบีไม่ยอมมีเรื่องงั้นโมเชียงชาบ้าจินเบก้าเชื่อในเพียงยาวหลากเกดีแต่ในมีเรื่องมาคุยทว่ามีเพียงชีช่วยบุตรมีทางเขวินดูมีเลยแต่พี่มีมีเปล่าเลย ปัญญาดล่าองศาดีตัวอีน่าสงทบ่าวพี่มีเป็นเรื่องวิญญาณนี่ตัวแต่หน้าเวงก็เก่าอีแต่มีทางตัวทันยุสาปลายเลยดีทุกทันยุสาเรื่องว่าจะล่าย่อดมีพี่บาดเพียงว่าเรื่องก็ล่าสิ่งก็ไม่ได้เดี๋ยวมาแต่เรื่องว่าล่าจะมาสิบยามีหูพัชดีตัวตัวเนี่ยเชนี่ก็ทุ่มละเกะปัญญาดล่าองศาสู้สองทักเกะตัวยิ่งขามยากเลยแต่พี่เนี่ยบ้าละเกะบีพี่ดีมีเรื่องหนึ่งเลยลุมยาสว่าสิ่งเดียวจะเลี้ยสิ่งดี English ใช่เอเนียกมณีมาหันยิ่งจนดูอารมณ์นี้บ้าทุกข์ก็จะบีพีดีมหาเมย์พี่ใจเย็นดอกบรูโน่เนี่ยเปลี่ยนเดชเสด็จมาต้องจีดีเลยยิ่งขาดเชนีชาบ้าจะพิลานี่ปนิชรีมาเปลี่ยนเดชสกุลเต็มมาต้องจียาวลานี่บีหูแต่เรื่องมีอาจารย์ดอกเลยมีดีเชนีมายาวลามีกูไม่ดีอะไรพยายามเชนีตัววันนี้ดอกลูโอจีอันนับพม่ามีนขวัญแต่มีอาจารย์ดีพยายามนะงานลูเลยอะ สุดท้ายเนี่ยอาจารย์เนี่ยดูลูโอจีมาไปเดพาร์ตเชสิโดนั่งสู้กันตอนนี้ปัญญาดล่าองศาก็เชื่อมั่นมีผู้จีโกสีก็สามีวิ่งหายในยาดูเวลาดีนับเป็นมากกว่าเนาะตอนนั้นการทำงานก็วิ่งยันท้ายอันนั้นมาเมื่อจีรุ่นเปลี่ยนเด็กก็จะเลยพรุ่งนู้นลุยซาก็เป็นตัวตอนนั้นก็ทำเป็นยาดูทุเรศดีปากกิสาชิลูมีจวนลาบาดเลยไม่น่าฮอริก้าเจ้าเย่มหาไม่เปลี่ยนเด็กเต็มหมดเลยด้วยเสียขาลูลูลูลากันนับลุยซา จะนำยูมาโรมาเมนารุโกไปเล่าเดทที่สามีชิบาบุชีเรสังเวลมิวเรก้างับยันนี่เรียบดูดีโกไปเวนีนาเมนาอธิเวมฮอลาปัญญาดล่าองศาก็ไปนารุเอชินีโดสามีโอจิมิยาโกเดชจิลาดีจดูหามาจากเกมาองศาตัดดินเนทโทสิโกคู่กันไปจามเอสิดีเรเวเสบเวมาบามาต้องมียาเรลูเรตะจดูสิดีเรดว่ายิ่งขากะยิ่งจีเรยิ่งขาเรเบนาทัดเลียบเยาวะกังอังเปียวลูมียาเย็นพิเดนีเนตันยูเมดาจดูเมย ลุยซาก็ปัญญาดล่าองศาอีมีลงเตะเด็กกูสู้ใส่จีเลยดีเช่นนู้นไม่ใช่บุล่ะลุยซาอีแต่งงานเต็มมาเจริญละอีแต่เลี้ยงมีเรื่องอาณาอัตชงพี่นี่ที่ฮันดาวรีเป็นยังอีนี่รอเมื่อมูเมนาร์บ้ากูลูบงเลเรนทูดูดอแต่งพี่เปล่าเช่นจ้าลูจีมาลุยซาโกแต่งดาวจีเนจ่าดีรูโนดีเป็นเรื่องลุยซาอ่างเงี้ยมันเลยอีแต่ลิซเจอตัวเลยลับปากพี่ดินนี่จะพี่ดีทำไมมาอีมีลงมีก้า มีดีอยากกูมาสู้ยินสั่งใต้ไข่ดอมีฮะมาบีพี่เช่นนู้นไม่ใช่บุล่ะลูกเอาจารย์มาเปลี่ยนเด็กบาดาจะกับพี่อามีดมีอาจารย์ตะคุทลาดีบรูโน่ก็อาจารย์ลายาดูจีลาดีปีเดจากเขาอาราชาลัชมีตัวมาละเทเรนจูบกันกวาดคู่กันทาดีอาราชาลัชมีอีปีเดจากเอ็นเวสู้จังทาดีสามีเฮียขามยากุเล่ลงเงดีงายกะยักคู่ลูเต็งยูขยันพี่พี่ดีทุกอย่าง อาราชาลัชมีเนี่ยพี่จะมาลีมีมาลุยซาเวงานในที่สามีกูลายเอาแต่งสิยูนี่จะจะมีพี่ดีเช่นนู้นไม่ใช่บุล่ะเนี่ยนู้นไม่ใช่บุล่ะไม่ใช่จ้าบุล่ะลูกเทนเวนชินีโดลูมีอาธรรมะปามาบาดาอาเมเนียบาดาอังกฤษบาดามองบาดาลูกพี่อาดามีอาเต็ดทบบอลานี่จ้าอีปัญญาดล่าองศาโกวิญญาณไปท่าจ้าโดมองสิดีมีปอดูกีจีซาสิดีมีมาเขามีอาโกงท่าเลยจ้าอีบรูโน่ก็ปัญญาดล่าองศาอีมีเบรุเวนเชียร์เลยดี เมน่ะเป็นยังไงอ๋อยิ่งขาดด้วยชาญินันคือสินซาจาราบปัญญาดล่าองศากามูลุยซาโกสักกี่เนียมาเมียนาลุลัดดีตัวเดียวลูกอุตเนียสีมาตัวยินีเนียจะอดันซาซาลีดคู่กูจะไล่เด็กเพียงเล็กจีไล่ดีตัวอีเอชิดอ่ะจะเป็นปีเดียร์มาลีเล่ทอลูอุตเทนเวนปานีตัวมาก็ปัญญาดล่าองศาบดูข้ากูเนียก็จะเป็นบาดาขัดดูดูเพียงต้องมันเลยดี มิวจิมินมีนั่นด้วยดาดีนี่ยามาชินีเชียนตัวตุเชนเลยไหมลุยซาก็สกากูแต่ลงยิ่งปีปีตาตาเปล่าเลยดีองศามาเมียนจะจูโกเป็นแลนด์จ้าสวยเลยมีแต่เพียงเมียนมาฮีคเนโอกาควาโกมีอะไรดีทุนอ่ะองศาก็มีดีสกามีมาเปล่าเลยเมียงโอเปียนเลก้าทุกข์ก็ต่อรออีท้องคนยังงาจะชอบจูเลนแสดงเย่นั่นน่ะอายุจะเชยแต่ลิ้นเสกยามาอันยาวจิมีอันเดินสองทัดดี เต็มอคนาซีดีเจ้าสู้จูมีอาโกนูไลจ่าบีพีดีเต็มอจีดีจีอีเปล่าเลยเว่ปอดูกีแอฟริกันตะนักการเจ้าเสด็จมีอาบาดอแต่มันลีเซจีจีก็วิญญาณไล่ปลาอีเมื่อมูเมน่าบัญญัติละอาบาเว่แต่ลีมิวรุนชินีโดฮันดาวรีเอียชิมีอาเพียงเดเอียชิมีอา
ကုန်းတယ်များတထေးတကျွယ်မိသားစုများမှာတင်းမောခုနှစ်စီးတွင်လိုက်ပါလာလျက်ပင်လယ်ဝမှတဆင့်ရှောင်းတိန်ထွက်သွားတော်မူဖြစ်သည်။ပညာရလအောင်စသည်စွန့်ခွာခဲ့ရမည်ဖြစ်သောတန်လျင်မြို့ကိုနှစ်မြို့တက်တာစွာဖြင့်ကြည့်နေသည်။မကြာမီရန်သူကလာရောက်ဝန်းရံသည့်အခါလက်ရဘုတ်နှင့်မြို့ဆောင်တပ်အနေငယ်မှမိသူများခုခံနိုင်မည်မဟုတ်။သို့တော်သူလည်းဘာမှမတတ်နိုင်ခဲ့။လက်ရဘုတ်ကသူနှင့်အတူစုခွာရန်ပြောခ
ตัวอีอดาเยรูมาผิวเผ็ดผิวเยาะเพียงนี้มีลมยากะจังซีซีเพียงเป็นเลี้ยงสีตัวทั้งมันเงี้ยจีนี้เพียงอีเชียดีนั่นด้วยกูตัวกูได้อู่สองตะเขียดีสุดอ่ะตัวกูดูน่าจีมุกะปีเกดีเยี่ยมยาเรียนตัวกูมีอาสวะชาวแหลมพิเศษนี่เก็บไปดีนั่นด้วยกูความยามุเรียนตัวอาดาวินยูเซเกดีกูมีอาพิโตฮันดาวรีเป็นยังอู่อ่างล้านเนี่ยอู่อ่างมีอากูเลยตัวมงดีฮันดาวรีนั่นเอากูเลยตัวมงดี มอสูบูดาอังเซียกูเลยตัวมึงดีตัวกูตัวเลยตัวมึงดีขณะจงลายดาวอาชูมีกะตัวมึงกูปูมูยังเต้าลาจีตัวดีเป็นเลี้ยงกูเลยอามองอดีบิดอมยาลูมีอาเพียงเงี้ยจีเนจินาทว่าเช่นนี้อามียาจีนั่นละกูเชื่อมาเต็นอดีเต็มวิจิตรจีกะเป็นเลี้ยบมาบ้ากันเนี่ยปลากันดีเพียงที่กาลาเรศกูเต็มละปัญญาดาลาอังซายมีลูมีอายังเลตัวอีตัวเต็มวิจิตรลูลูลูเนี่ยตัวดาวนุกอลามียาจ้า ตุ้มยานามาเช่นเปียงเลยตัวเราอียานุเฮยินนั่นสัจจะเต็มวิจิตรตันเลียนสิ่งนั้นเวียท่าดีเต็มวิจิตรขณะเส้นทางดูเต็มมันมีตัวเวลานี้ดีเลือดเวียนเมนูโกเจอันนี้เนี่ยสเปนพายาชาดาดอปจงกันตรงอ่ะหลังสีเดชางูกันเนี่ยหลังพยาดีตันเลียงโอเยจังมาสัตย์เดินทุ่มเผาตะเคียนส่งเพื่อจะชาเก็บไปดีสาวโลบีจ้าเย็นนั่นสัจจะเต็มวิจิตรมาตรงอาอุจิเจเลียตันนับเปียอเมียวเปียจวนยันดี ปอดูกีอาเมเนียปฏิเสธดีเดียมีมาเสธดีเดียอเมียวจีเช่าละเซียงยองนั่นเสพเพียงชีตัสสิขังเกจิมพิธีเต็มอีละเวลละยาเรตัยเลจีคนนั้นเสียดีวิญญาณไล่ปลาดีปัญญาดาลาอังซายเต็มอคนนั้นสิทามะอเมียวจีมีกะสมัพย์เดลัสบิขจารีเย็นนั่นสัจจะกูเย็นไล่ปลาดอตัยเลมีอันะต้องจีมาอเมียวสามังกาเนมยุตวาจารีงาดงะเย็นนั่นสัจจะเต็มออุเรียนขณะกูกูเวลีย แต่พัดเดมอมยาอีดีเนบงโกมาตัดตัดชนิดีผมเองไม่ไปบ้าหรอปอดูกีอเมียวตั้มูเอฟองซียากะลำเบลัดีอเมียวสามียากะยินนั่นสัจจะอีบัชาเลเรนตะวงวงจัลเฮงาดงะโกเลงข้าชูปงนั่นเพียงอเมียวมีอาศัยอยู่เปล่าอีอังโบซิงเองงาเบลเรตัยน่ะเปลี่ยนไม่ไปเลยเอฟองซีกากะเขาเนี่ยไรดีอลังพยาอีอัตุสีมันท่าดออเมียวเปลี่ยนอีอัตเออเมียวจีลงมีอาลงว่ามาเทเว ตอนนั้นเดินเที่ยวยังจีลงมีอาโก้ทุกไล่เที่ยวไปหลายเช่นพี่ดีฮันดาวดีเดโมบอกว่าปอดูกีดัชอาเรบจีซาสิ่งที่มีอาดีอเมียวเซียงอีลายาโก้ตรวจสอบวิชาวเดินจ่ายดีตัวอเมียวสังก์ลงไล่มาลาเวจีเจงเอเลมีอาก็ลีเดอร์เรื่องพิมพ์แข่งขันบีจ่ายเอาลาดเพียงลูเช่าเสกขังโก้ตบยันเนจีซามีอาที่มังกรดีสั่งเชียร์จูตอนนั้นเดินเที่ยวไปดีจีเจสุดีมาเยนิกิจีซามีมาดูนี้บ้ายัง เขาจะลงมาโก้เสียมาเที่ยบีมีข้าเจ้าจะท่าดีมองยัยดันเพียงมีบุญเดียบีเปียข้าอยากจิมพีดีอาเปียนลันเปียข้าจะดีมาแต่นายข้าไม่จอมยันลาบีพีดีเต็มอ่ะคนนั้นเสียมาว่าอเมียวมียาอีเปียข้าอากูยินนั่นสัจจะอันนี้เพียงจ้าเสียมาดังขนาดนั้นยินนั่นสัจจะอีเป้เจมิลีอเมียวสามังอาจูเป้ตัวยาบีพีดีงาดงอาฮันดาวรีมาเต็มอ่ะคนนั้นเสียงอีเชนิโก้ทั้งมันลีลานี่ดีทุนอ่ะตุขานากรุณเวทาดอเมนูโก้เจ้าเอ็นยิโก้ชุบยาลาอี แต่เช่นช่างกูจอดเรียนสลัวตายเลยบีเต็มหมดประมาณเดือนเอาภาษีไต่เลี้ยมาดูเส้นอะไรดีเก้เนนูเอริเดมอริจ้าบาปีบีย่าเอาหน้าล้อตอนนั้นพี่เลยมาเจ้าเนี่ยไม่เอาพี่เลยมาเจ้าเนี่ยงาเสียงงาไล่ไหมไต่เลี้ยบประมาณเสด็จมีมาปู่จงงาดงกูรันตุลุลีบอดได้ละเพียงยาวนานน่ะพี่กูยาดีเฮ้ยก่อนเนี่ยบาปีนี่อะไรเอริเดมอริจ้าล้อว่าสูทุกข์มาลีลอดามีกาลีกูอากงล้อใจ งาดงอ่ะเลือดเวียนมอสูดูดเอาทางงาลัดดินนับกูสุดท้ายดีเลือดอ่ะเช่นเพียงทุกข์ที่ยากาสเปนพายากาเลือดเวียนตลุลุลุ่นเหี้ยงาดงอีเลือดดีเต็มอ่ะคนนั้นสิอันน่ะเลือดเวียนชีนี้ดีปรุนโอีเต็มอ่ะสิ่งอเมียวสันจีนามียาจามาอัดเดนโตเวียนดีกูช่วยวุฒิตามียาอารมณ์มีใจยาดีอเมียวสันตะคุกะเลยนับไปอาจารย์เวียนเลยรอดาดูกูที่บีเยเรจ้าดอใจงาดงอ่ะรอดากูพี่อยู่กับตัวเวียนรอดดีเต็มอ่ะคนนั้นสิมาเห็นนั่นสัจจะกูได้เต็มเมมเมพี่ขัน
ngā dōng ī tāi lēgū tādī mātāmi. Ngā dōng ngā Bruno ī tēmō chāo sūjū nā āyā duēn, lēbō mā tāsēn chāo sūjū gu lwāgane khō ngā pātuē lādī. Tō nā lēbō tū kūkā tātā ī. Lēbō yāo dīnē, chāo duēn lētā tō dāna lāgū tōgā āmjāo pjēnē jā tō pjēntē sīdī mjā gu wēnjāo tōkū tō dī. Tāpā tēmō bō tū bōdō yāo nī dīgū mjā tā pēn, shūbū tāi lē mjā mā lē sīkta tā chua lāgā, hāndā wadī pjēntē tēmō mjā tāntū ākūn pjēwēn lā jā dī. Tātā mjā gā ngā dō ī nīlā ndāi, chāo sūjū mā tāsēn tā gā pjēkā tōkū jā ī. Āmjāo nē tāna gu tā ādīgā tā pjēkā nī tō, tēmō kona sībō mā sīdī mjā mā yaudīyā tā yā lā bī ānīgā tā pjēn kōchīn kā yā dī ākā, ādē mē kū kā jā yā dī. Ngā dō nē kā bā lā tō, lā yā bā lū ngā nyō tū ī tā sī gā lē, Bruno ī tēmō gu ānīgā wēn kō jā dī, Bruno nē pjēn tē sībō mjā mā yī tū kōng chā gā tā pī rō ī. Pānyā dā lā mā, tā dā lā nē, tū ī sīdī mjā gu ā mēng bē yīn tā kā nī yā mā, tā lī yīn bā sī tū kū kā tā pī tā tō Bruno rū gu mien lā yā dī. Piente Siddhi Mya Simpi Digo Miele Amyao Gain Portugi Tash Cheta Siddhi Mya Gale Yedu Simpi Jai. Majami Manyadala Aungsa Ne Handaori Ayashi Siddhi Mya Di Temo Mya Gu Thaye Ga Lepien Tanlindu Sokwa Pija Ro Di. Temo Kona Sen Anama Aji Ma Zongno Bruno I Temo Thay Duen Ngato Nga Dao Lango Luentu La Di. Tanlia Soma Mamyao Phe Taipwe Aji Nito Alang Phaya Ga Temo thai duen talulu luen ni to daun lango chi ga wanda aya chongwa lai do di. Tanlin yedap yobhi he! Beina ruen khaza ni to miya ta ni miya san thonyo saati binyan si amma miya bin wanda aya phin khongka ja di. Ma gong! Paya! Bodo ngaro ta wenji bhi me alewe. Ma ma! Manapha nyani abhi tanlin ngu kuro chibuwa au ayaw sata zi ba me. Mwenu gong mo si Payashingu Jang Kalong Zimorin Luisa Ga Mata Yane Yi. Nabirin Father Nari Niga Kalong Jugu Gaile. Migu Talulu Twani Do Temomya, Nemyo Nido Tamamya, Segamba Sima, Danli Muyosido, Bila Do Lumiago, Luisa Ga Nginidi. Tomorrow say only the Longan Sayaro Metine Father. Father Nari Niga Kalong Jugu Ganga Kalong than Bila Dodi. Danli Muyo, Danli and the Gabama, a song city miaga. Sayane Amyago, Kanago Pin Donga, Lele Jadi. Jebiano, Joni Janagamyama, Muyubodu, Gatang Tayama, Dai Ipin, Jongo Dwin, the other way, Bianjadwadi. Banyadala Ansa, Bruno Ni Adu, Daya Yadu Myama, the Puebu, Dali Mure, Bianjadi. Demo Myabodwin, Midazu Win, Chule Bala the Pin, Achuma, Tigai Daya Yashi Gondi. Mimian Winja, Mimian Winja, being Ninjango Bianjan Noma, Winja, Winja. Father Narini, Brother Angelo, Luisa ne, Armenia amyudami, mo amyudami miyama, tanzin gamyago, asende bianajadi. Lame mane shawla yadi, daya yadu miyago, gamyabo dinga, mien atabo du, shooting yadi. Mienagang swedo yatamale, muinungo, gadali payashin gojanshi, yayi seyone, danli miyu aja, kauto kaupian, lula liye. Jongtima, langhoya dadi, yawnevi, madon sure lujiga, eni jujine, tayamaya sidalube, lailara. Temo Conasin Longo, do the out in it, Dako Dare. Anina ma, Bioni da Miaja, Luisa ga, me and Haboma, Lubomago, the Chachi lady. Tona, Muyubodu, a beta lady. Muyuborin, a meow city miama, Shosha cane e. Midu mia Luisa go, Gayumasai ah. Luisa ga, Muyote Yadoka, a meow ye the hui in a bedroom yaka, Jong Taito, Lanchi lady. Banyadala, Ansa Yabina, Sanidia, Piensin, Poradi, Jondi, Nadi, a bean, Jelon lady. Ngadon Uzano no yedaga, Tanlin yedago chebo mina, Tanawin mahati nabadi, Nagangi tamyaga, Nejime Tanlin muyu palego, a tata wayan yadi. Dodo, Tanlin mudo wimi, Joni jama, Sadipin, a shen loka, sweating tajinja, Jongu makunanya, Tojang, Jong tay dreamy, yanni jadi. Luisa ga, a miao ji, outwin, chebi lapit, tanjaladi. Do she me winu, shinido, Sedwejuanidi, a lantalulu taji. Do no padrino. Ngaizin bowa apwa phe tu yi pom mi mya de ma tan yo zin twe chit khin ya ba do tan li myu gele tu che do myu gele ko phyet si pyin yan u saung ni tu de de ga ta yaw do tu ga twe da ga ya ba do maung ji ngaton ye de in kan ne shaitan de che ga luisa yi yin mat the ma tong kan thop paw la di da baw paw phyin cha la do myei ye mya ko luisa ma tong mi sait kan bat si ma lein yin di luisa a khat tou tou phyet a jo luisa ga lein yin ko wan da a ya shu shai la yi Homa de Pagama, Chinido, Chiadu e Codinago, Tolin Yindi de San Lagabadala. Dudo, Yangu Miada. Now the
Banyadala Ansadi, Rambalingo, Kabimbi Mochaladi, Dudi Danyalo Maikayadi, Dali Mu Bachalema, the Yakuranui, Saint Mion the Mamiago, Gay and Lelepi, Saujia, Senedija, Jamma Kogane, Demomia Piasi Songshong Bigrega, Mahame Pidu, Bruno Yo, Do E Biende Sedamiaba, Biende Eshe Enia Gomli, Yowen Dwing at Tomalado. Menta Omla. Same young ganga, Menajin Zaima, Yandu Dago, Sanginito, City Lungema, Tua, Nangan Jabi, Rambalingo, Tobi Ladi, Mimu Minago, Dando Giladi, Lungedi, Chuchu de Yakamiago, Yabam Yazwa, Sani Yadapi, Miadremia, Changjanedi, Tushima, Kabimi, Rambalindi, Tugo, Sinkone E. Lageta Yamalapia Tawa, Maladi Nakana Time. Ya Ubangrega, Kanda Borwe, a Udia Gedu, Shaldwani, Banyanala, Ansaga, the Yaku Tatuin, Tanchaladi. She mean a chinsa, she, John the Paganwe, see Dania, Utado, Shibu Damiago, the Chajiga, Pionadi. Menu agon de Yarome, Menu agon de Yarome, qua ha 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 ha. Ram a Yago, Mayedea Monedi, City Lungema, Ohe Ya Monedi, Banyanala, Ansago, Mialong Jubin Ginedi. Banyadala Ansadi Yeniyama Yodia Didadi. Hey, ho good jiza, Daturu da mupime. Kawe wedwe, Mimo ma luda u shidwe, lao chilia, wayanido, city achugo do yai. Achuga mada yenidole, achuma dutalia. Banyadala Ansa atin balado, mamyangu toka chiladi. Tuna. Hey, gongli. Mene drebe, Portuguese same yon the mayo. Yeka with a doa unibare. Men same yon bida, balao shibile. Nanishiba, Portuguese lao journal. Mamma, throw nini do yam, be name my pair. Hoyin hobogwa, Mahoyin no nende budabi, lagerigu. Banyadala ansa, city lungego, do nado coladi. Hoga lususu duila. Era ansiala, do bojo duiga, deo labe, yo jiza. Lungega, mam yango, yujiladi. Me yam, be nana. Yavare pair. Bichigua. Hey, Hobaga, same young Marile, two sabibis run a erigo subium bija. Lungega, same young ego maga, Yango Senilija taunted thee. Tona, the echo tate when Delabi, Decha Chenuelae. Same young inchi, Naguama, Mizago, Niladi. Tanawe Mahadi Nabadi, Nagang Sila dom Yema, he can a taoi. Bagweda ne adu, through an evening, young Wimia Utadadi. Manimoema, city the Uma, do ye Bakongo can hear lejane e. Nagama, Minza Jugo, Swebi, Alongo, Naso Yan, and may be lady. Bomi, Papi Dodilip here. And now her Kajajashi, a Miao Miago, Dwayo, Sisinido, me that Major Tenshui on Nabanuga, a P. Loyaladi. Same Miao Jaraba, Nabaman, Pip. Dodo, Nabanuga, Tanawing, Nagawi, Charama, Sijaladi, Duzi, Pipi Miago, Minga, Mentanity. Tokama, Naganga, do eat Chao Pago, Lapian, Sanji Lai. Hey! Mahatin Abrigo, Chitin Harahi, Mimoga, Dregu Chajana Yare, Nasina did a banyu. Naganga, Mimoma, Lwakane, Consinadi, Dodo, Mibindo, Yaldi, Nick, Quijadoi. Goigo, Goigo. Nabanyuma, Tua, me, that Pila de Eti, Lajin Kuni Bigedo, a go one way Pidui, Nami Koga, Soy in the Gipin, Pupaladi. Banyu, Nayat, Bamampu, Menga goes at Tadigo, Yami and her, Lower Namasone. Mabia lame, hobila,